မင်္ဂလာပါကျွန်တော်ဒီနေ့ဆွဲမဲ့ပုံကတော့ဒီဘိန်းနဲ့အမြန်ကိုက်နေတဲ့နောက်ထပ်ဘိန်းတစ်ယောက်ပုံမှာဟုတ်ပါတယ်စန်ဂျီပုံဆွဲမှာဖြစ်ပါတယ်ပြီးတော့ကျွန်တော်လိုင်းအပ်ပဲအသက်လေးမှာထားရှိတယ်ဒါ ဒီတုံးချောင်းတွေတစ်ဆက်လိုက်ပါနော်အဲဒါ Final result. ဒီမှာကျွန်တော်သုံးပြရဲ့ပစ္စည်းလေးမှာကျင်လို့ပဲဖြစ်ဖြစ်ဒါမှမဟုတ်ပုံစွဲဖို့ပစ္စည်းလေးလိုအပ်တိုင်းတော့เนาะအားလုံးမြန်မာတတိယလိုက်ပါလို့မြန်မာဆုံးရှိပါတယ်. Peace.